ဘသူဆိုတော့စင်မော်တက်လိုက်အားလုံးအဖြေထွက်ပါလိမ့်မယ်စောင့်မျှော်ပြီးနားစင်ပါexample examples အားလုံးမင်္ဂလာပါခင်ဗျာအတယောက်ကပဲရောက်တယောက်လာလိမ့်မယ်မိုးဘဝကြလာ Hey mama ဒီမလေး mama mama ပြင်းနေပြီ Hey mama တော့ကြာရင်လည်းမြောင်ရတဲ့ရောကပါ Oh mamaတွေကချစ်ခဲ့မိမိုင်းနာမချနော်ရဲရဲမဲရှိစွန့်လည်းပြီးမိုင်းရဲ့အပြုံးတွေကိုသူတွေပါပဲပြောပြောကျွန်တော်ကချစ်မှမို့ကျွန်တော်ခံစားချက်ကိုမမကနေသိအောင်လို့ပြောပြမယ်ညရီနဲ့ချောလာတဲ့မကိုကျွန်တော်ကတော့သိအောင်ယူသလဲဆိုပါပဲလို့မမမမဖြစ်လေလို့အလုံးလုံးလုံးကိုမရဘူးတကယ်ပြဿနာပါThank you, Tono.